အားလုံးမင်္ဂလာပါဒါလေးက8000မှာဆော့ခဲ့တာလေနော်ဈေးနှုန်းလာမယ်နှစ်သိန်းခွဲချက်ပေါ့နော်လောလောဆယ်ဈေးပေါ့နော်ဈေးကတက်လဲတက်နိုင်တယ်ကျလဲကျနိုင်တယ်နော်အဲ့တော့ဒီကောင်လေးကဘယ်နေရာမှာသုံးရလဲဆိုကျွန်တော်တို့ lithium battery ပေါ့နော် lithium battery ကို support တွဲနေရာမှာသုံးတာဘယ်လိုမျိုးလဲဆိုတော့ဒီလိုမျိုးnickel ပေါ့ဒီလို nickel လေးလိုမယ်တစ်လုံးနဲ့တစ်လုံး support တွဲနေရာမှာသုံးနော်ဘယ်လိုသုံးလဲဆိုတော့ကျွန်တော်ရိုက်ပြပေးပါနော်ဒါဆိုဒီမှာနော်ဒီလိုကွဲနေပြီပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်ရိုက်ပြပေးမယ်နီကယ်ပြားလေးကိုတင်ပြီးကျွန်တော်တစ်ချက်ရိုက်ပြပေးမယ်နော်ဒီကောင် full step ဆိုတာဒီကောင်လေးဖွင့်တယ်ဖွင့်ပြီးတော့ကျွန်တော်ဒီမှာ product လေးနှစ်ခုတင်တယ်တင်ပြီးတော့ဒီကောင်လေးကိုဖိလိုက်ရိုက်တာနော်ဟုတ်အဲ့တော့ဒီကောင်လေးကအာသင်ပြီးသုံးပြရတာပေါ့နော်အာသင်ပြီးသုံးပြရတာဒီကောင်တော့အာသင်နဲ့ခြားကြလုံးလေးလည်းပါတယ်နော်ခြားကြတုံးလေးကကျွန်တော်တို့အာသင်ရင်မီးနေမယ်အားပြေသွားရင်မီးစိမ့်နေပြောင်းသွားပါပေါ့နော်ပြပေးမယ်နော်ဒီလိုလေးပေါ့နော်အားသိရင်မီးနေမယ်အားပြေသွားရင်မီးစိမ့်ပြောင်းပါနော်ဒီကောင်လေးကပိတ်ပြီးသွင်းလိုက်ရတယ်နော်ဟောအားပြေသွားရင်လည်းချုပ်လိုက်အဲ့လိုမီးစိမ့်ပါနော်အဲ့တော့ကျွန်တော် support battery နှလုံးတွဲပြပေးမယ်နော်တွဲမယ်ဆိုတော့ဒီလိုမျိုး nickel ပြားလေးတစ်ခွေလောက်ဆောင်းတော့ပေါ့နော်ဈေးလည်းအရင်ရွက်များဘူးသူကဒီလိုမျိုးအထူပအများကြီးလာတယ်နော် 0.1 0.12 0.15 0.2 0.3 ဒီလိုမျိုးအများကြီးလာတယ်နော်ဒီလိုမျိုးကောင်လေးတွေတစ်ခွေဆောင်းလာလိုက်ပေါ့တစ်ခွေမှာ9000 1000လောက်ပဲရှိတာပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်ဖြတ်ပြီးတော့ဒီမှာတိုင်းပြီးတော့ကက်ကြီးလေးနဲ့ဖြတ်ပြီးတော့ရိုက်ပြပေးမယ်အဲ့တော့ကျွန်တော် nickel ပြားလေးကိုကျွန်တော်ဒီမှာဖြတ်လိုက်ပြီဖြတ်ပြီးတော့ကျွန်တော်ရိုက်ပြပေးမယ်နော်ကျွန်တော်ကိုရိုက်ချင်တဲ့ဟာလေးကိုမျိုးမျိုးပေါ့နောက်ခုဒီကိုတင်လိုက်တင်ပြီးသွားရင်ဒီကောင်လေးကိုဖွင့်လိုက်ဒီကောင်ကဂီယာပေါ့နော်ဂီယာအလုံး8ချက်9ချက်တိပါတယ်နော်ဂီယာ9ချက်တိအပြင်းအပြော့ပေါ့နော်ကျွန်တော်တို့ပန်ကာဖွင့်လို့မျိုးပဲပေါ့နော်3ဆိုရင်ပိုပြင်းမယ်4ဆိုရင်ပိုပြင်းမယ်နော်အဲ့တော့ဒီကောင်လေးကိုရိုက်မယ်ဟယ်လိုဟုတ်ကဲ့ပြောပါဟုတ်လိုလေးလိုက်မယ်တင်ထားမယ်တင်ထားရင်ဒီကဒီနေ့လာဖို့မပြောတယ်စပိန်ဟိုကကျွန်တော်နောက်ဆုံးအခုရောင်းသေးတာ3သိန်းခွဲချက်ပါဟုတ်ရလီတစ်စိတ်ဒီနေ့လာဖို့မလို့ပြောတယ်ကျွန်တော်ဘယ်ချိန်ရောက်မှမသိလို့ကျွန်တော်ဆိုင်ဟုတ်နော်14ရက်နေရရလီတစ်စိတ်ပါအဲ့ဒါဆိုရင်ဆွဲသွားပြီကျေးဇူးပါနော်ဟုတ်ကဲ့ပြီးရင်နောက်တစ်ချက်ဒီဘက်ကကိုဆွဲခြင်းတဲ့ဗီဒီယိုကိုတင်လိုက်မယ်အော်အေးလာမယ်ခဏလေးမိုက်တယ်မလားမိုက်ဖြုတ်မှာခဏပဲတင်လိုက်မယ်အဲ့လိုမျိုးနော်ဒါဆိုရင်ကျွန်တော်တို့ခုနကတွဲထားတဲ့ဟာလေးဆက်သွားပြီပေါ့နော်ကျွန်တော်တော့လက်တစ်ဖက်တည်းရိုက်တာဆိုတော့အမှန်တကယ်ဒီကောင်က6လောက်နဲ့နေရမှာတော့ကျွန်တော်ဒီမှာလက်ကကိုင်တယ်မမေးလို့ဒီလိုမျိုးလေးဆွဲသွားလိမ့်မယ်နော်ဒါဆိုရပြီဘက်ထရီတွဲနေရာမှာသုံးတာပေါ့နော်ကျွန်တော်တို့ဟုတ်အားလုံးပဲကျေးဇူးပါဗျ